မင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဘာကိုအတူတူလေ့လာကြအောင်လဲဆိုရင် Windows ရဲ့ CLI ကိုအသုံးပြုပြီးတော့ Windows ထဲမှာရှိတဲ့ file directory ကိုဘယ်လိုကြည့်မလဲဘယ်လို list လုပ်ကြမလဲဆိုတာကိုလေ့လာကြမှာဖြစ်ပါတယ် CLI ဆိုတာကြတော့ဘာလဲဆိုတော့ကြတော့သူ့ရဲ့ရှေ့က command line interface ပါကျွန်တော်ပြီးခဲ့တဲ့ရှေ့မှာပြောခဲ့တာဒီ list directory ကြောင့်ပြောခဲ့တဲ့နေရာမှာ Windows မှာရော Mac OS မှာရော Linux OS မှာရောပါအသုံးပြုပြီးပြောထားခဲ့လဲဆိုရင် GUI လို့ခေါ်တဲ့ graphical user interface ကိုအသုံးပြုပြီးကြည့်ရှုတဲ့နည်းတွေကိုကျွန်တော်တို့အတူတူလေ့လာခဲ့တာဖြစ်ပါတယ် GUI ကကြတော့ graphical user interface သူကကြတော့ကျွန်တော်တို့ရုပ်ပုံတွေမြင်နေရတဲ့အရုပ်ပုံတွေကနေတစ်စင်အသုံးချပြီးတော့သွားရတာဖြစ်ပါတယ် CLI command line interface ကကျွန်တော်စာသားတွေပဲမြင်ရမှာဖြစ်ပါတယ် command တွေကိုသိနေဖို့အတွက်လိုအပ်ပါတယ် Okay ကျွန်တော်တို့ Windows မှာCLI ကိုအသုံးပြုပြီးတော့ file directory ကို list လုပ်ကြည့်တဲ့အချိန်မှာအသုံးပြုလို့ရတဲ့ဟာနှစ်နေရာရှိပါတယ်။ပထမတစ်ခုကကြတော့ဘာလို့ခေါ်လဲဆိုရင် command prompt လို့ခေါ်ပြီးတော့နောက်တစ်ခုကကြတော့ဘာလို့ခေါ်လဲဆိုတော့ power shell လို့ခေါ်ပါတယ်။ command prompt ကဘာနဲ့အလားတူတူလဲဆိုတော့ကြတော့ကျွန်တော်ဟို Windows မတိုင်ခင်မှာအသုံးပြုခဲ့ရတဲ့ MS DOS Microsoft Disk Operating System နဲ့အတူတူပါပဲ။ဟုတ်။ Okay ခုကျွန်တော်တို့ command prompt စသုံးနေပို့ဒီအတူတူလေ့လာကြအောင်။ command prompt ကိုကျွန်တော်တို့ဘယ်လိုဝင်ကြမလဲပို့နော်။ command prompt ထဲကိုကျွန်တော်ဝင်လို့ရတဲ့နည်းကနှစ်နည်းရှိပါတယ်။ပထမတနည်းကဘာလဲဆိုတော့ကြတော့ကျွန်တော်တို့ window key နဲ့ keyboard နဲ့ window key နဲ့အားကိုနှိပ်လိုက်ပါ။ခုလိုမျိုး RAM ဆိုတဲ့ dialog box ပေါ်လာပြီဆိုရင် CMD လို့ရိုက်ပြီးတော့ကျွန်တော်တို့အနားနှိပ်လိုက်ပါ။အဲ့ဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားမလဲဆိုရင်ကျွန်တော်အခုစပြီးတော့အတူလေ့လာမယ် command prompt ထဲကိုရောက်သွားမှာဖြစ်ပါတယ်နောက်တနည်းနောက်ထပ်ပေါ့နော်ကျွန်တော် command prompt ထဲကိုနောက်ထပ် blue ဝင်လို့ရသေးလေပေါ့နောက်ထပ် blue ဝင်လို့ရသေးလေဆိုတော့ကျတော့ကျွန်တော်တို့ဒီ step menu လေးကိုတစ်ချက်နှိပ်လိုက်ပါ command เนาะပြီး prompt ပေါ့နောက် space ချပြီး prompt လို့ရထည့်လိုက်ပါအခုဆိုရင်ကျွန်တော်စီမှာတော့ command prompt ဆိုတာပေါ်နေပါပြီအဲ့လိုပေါ်နေတဲ့အချိန်မှာကျွန်တော်တို့open နှိပ်လိုက်ရင်ရပါတယ်ဒီဒီမှာမြင်အောင်ကျွန်တော်เนาะ font size လေးပါလေးပြောင်းလိုက်ပါအောင်မယ်ခု command prompt မှာเนาะ default အားဖြင့်ကတော့ဝင်လိုက်တဲ့အချိန်မှာဘယ်နေရာကိုရောက်သွားလဲဆိုတော့ကြာတော့အခုကျွန်တော်ဒီ computer ထဲကို login ဝင်ထားတာကကျွန်တော်မောင်လာဆိုတဲ့ user name နဲ့ login ဝင်ထားတာဖြစ်ပါတယ်အားကြောင့်မို့မောင်လာ user ရဲ့ home directory ဖြစ်တဲ့ drive c အောက်က user အောက်ကမောင်လာဆိုတဲ့ folder မှာရောက်နေတာဖြစ်ပါတယ် Windows ရဲ့ command prompt မှာကျွန်တော်တို့ directory တွေ file တွေကို list လုပ်ကြည့်ဖို့အတွက်ဆိုရင်เนาะဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ dir ဆိုတဲ့ command ကိုအသုံးပြုရပါတယ်ခုကျွန်တော် dir လို့ရိုက်ထည့်လိုက်တာဟာခုလက်ရှိရှိနေတဲ့ cfu colon / userbaslash မောင်လာအောက်မှာရှိနေတဲ့ folder တွေ file တွေကိုဘာလုပ်ပေးတာလဲဆိုရင် list လုပ်ပေးထားတာဖြစ်ပါတယ် okay အဲ့ဒါဆိုရင်เนาะကျွန်တော်တို့ဘာကိုကြည့်အောင်လဲဆိုရင် Windows ရဲ့ drive c ရဲ့ root directory အောက်မှာရှိတဲ့ file တွေ folder တွေကိုကြည့်ကြည့်အောင် Windows ရဲ့ utility dir လို့ရိုက်ထည့်လိုက်ရင်ကြတော့ကျွန်တော်တို့လက်ရှိရှိနေတဲ့ folderအမှမို့ directory လို့ခေါ်တဲ့အောက်မှာရှိတဲ့ file နေ directory တွေကိုပြတာဖြစ်ပြီးတော့ကြတော့အခြားတနေရာမှာရှိတဲ့ဟာကိုကြည့်နေစေနောက်ကနေပြီးတော့ dir space ချပြီးရင်ကျွန်တော်ဘာထည့်ပေးရစေ path လမ်းကြောင်းထည့်ပေးစာလိုအပ်ပါမယ်ကျွန်တော်တို့အခု drive c အောက်မှာရှိတဲ့ drive c ရဲ့ root directory အောက်မှာရှိတဲ့ file နေ directory တွေကို list လုပ်ကြည့်နေတာအဲ့လိုကြောင်းကျွန်တော် c foo colon ဒါ drive c ကိုရင်းညွှန်းနေ root directory အောက်မှာရှိတဲ့ဟာကိုကြည့်မှဖြစ်ကြတဲ့ကြောင်းကိုကျွန်တော်တို့backslash ဆိုပြီးတော့ပြီးရင်ကျွန်တော်တို့အနားနှိပ်ပြရပါမယ်။ခုနကပေါ်ခဲ့တဲ့ဟာနဲ့ကျွန်တော်အခုပေါ်ခဲ့တဲ့ပုံစံနဲ့ကဘာဖြစ်လဲဆိုရင်မတူဘူးဆိုတော့တွေ့ရပါလိမ့်မယ်။ဒီပုံမှန်တော့ကျတော့ utility ကျွန်တော်တို့ dir လို့ရိုက်ထည့်လိုက်တာဟာလက်ရှိရှိနေတဲ့ c အောက်က user ဆိုတဲ့ directory အောက်ကမောင်လာဆိုတဲ့ sub folder အောက်မှာရှိတဲ့ file directory တွေဒီမှာပြခဲ့တာဖြစ်ပါတယ်။နောက်ထပ်ဒီမှာကျွန်တော်တို့dir space cfu colon / လို့ရိုက်ထည့်လိုက်တဲ့အချိန်မှာအားက
Dricey ရဲ့ root directory အောက်မှာရှိတဲ့ finding folder တွေကိုကျွန်တော်တို့ခုတီမှာကြတော့ဒီ command မှာကြတော့တွေ့နေခဲ့တာဖြစ်ပါတယ်ကျွန်တော်အဲ့မှာ Dricey ပေါ့နော် Windows အများဆုံးမှာနော် Windows အများဆုံးကပါ Windows OS ကို operating system လောက်ထားတဲ့ hard drive က computer အများဆုံးမှာပုံမှန်အားဖြင့်ကတော့ Dricey အောက်မှာပဲမလုပ်ထားကြတာလေဆိုရင် command လောက်ထားတာဟို install လုပ်ထားတာဖြစ်ပါတယ်ကျွန်တော်ခုမြင်နေရတာเนาะ directory.c football and backslash လို့မြင်နေရတာပါ Windows ရဲ့ဒီ root directory အောက်မှာเนาะရှိနေတဲ့ directory တွေကို parent directory မိဘ directory လို့ခေါ်ပြီးတော့အဲ့ဒီ parent directory အောက်မှာရှိနေတဲ့နိုင်တဲ့ directory တွေတနည်းအားဖြင့် folder တွေကိုကြတော့ဘာလို့ခေါ်လဲဆိုရင်child directory နောက်တနည်းက sub directory လို့ဘာဖြစ်လဲဆိုရင်ခေါ်ပါတယ်ဒီ window မှာဆိုရင်ကျွန်တော်ဒီ program file ဆိုတဲ့ directory program file ဆိုတဲ့ folder ကကျွန်တော်တို့ဒီ computer ထဲမှာအသုံးပြုတဲ့လူတွေကထပ်ပြီး install ထည့်လုပ်ထားတဲ့ application နေ program file တွေကိုသိမ်းဆည်းတဲ့folder အမျိုးစားဖြစ်ပါလေ Windows ဆိုတဲ့ directory ကကြတော့ဘာလဲဆိုရင် Windows operating system အသုံးပြုတဲ့ file တွေ system file တွေအကုန်လုံးကိုဘယ်ထဲမှာတင်ထားပြီးလဲဆိုရင် Windows ဆိုတဲ့ folder အောက်မှာတင်စီထားပြီးပါတယ်ဒီ USERS user ဆိုတဲ့folder ကြတော့ဒီ computer ထဲမှာရှိနေတဲ့ user account တွေရဲ့ profile တွေအဲ user account တွေနဲ့ပတ်သက်တဲ့ file တွေ directory တွေကိုဘယ်အောက်မှာသိမ်းထားပြီးလဲဆိုရင်ကျွန်တော်တို့ user ဆိုတဲ့ folder အောက်မှာ sub folder တွေ child folder child directory တွေခွဲပြီးတော့ဘာလို့ပေးထားလဲဆိုရင်သိမ်းဆည်းထားပြီးပါတယ် Okay အဲ့တော့ကျွန်တော်ကြည့်ကြည့်အောင်เนาะအခုကျွန်တော်တို့ရှိနေတဲ့နေရာကဘာလဲဆိုရင် C အောက်က user အောက်ကမောင်းလာပေါ့အခုကျွန်တော်ဘာလဲဆိုရင် C အောက်က user အောက်မှာရှိတဲ့ child directory မှာဘာတွေရှိလဲလို့ list လုပ်ကြည့်အောင် dir space C အောက်က drive C အောက်က backslash user အောက်ကဘာတွေရှိလဲသိချင်တာဖြစ်တဲ့အတွက်ကျွန်တော်ဘာလုပ်လိုက်မစင် enter နှိပ်လိုက်ပဲဟုတ်ပြီနော်အဲ့မှာနော်ဟိုအကောင့်ဘယ်နှခုတွေ့ရလိမ့်မယ်ဆိုရင်၃ခုဒီမှာရှိနေသော်တွေ့ရလိမ့်မယ်ဒီ public ကတော့တကယ်တော့အကောင့်မဟုတ်ပါဘူးเนาะအဲ့မောင်လာဆိုတဲ့ folder အောက်မှာဆိုရင်မောင်လာဒီ computer ထဲမှာရှိတဲ့မောင်လာဆိုတဲ့အကောင့်နဲ့ပတ်သက်တဲ့ file တွေကိုဘယ်ထဲမှာသိမ်းထားပြီလဲအဲ့ဒီမောင်လာဆိုတဲ့ folder အောက်မှာ directory အောက်မှာလုပ်ထားပြီလို့ဆိုရင်သိမ်းထားပြီပါအခုကျွန်တော်တို့ drive c ကိုเนาะ drive c ရဲ့ root directory ကိုပြန်ပြီးတော့ကျွန်တော်တို့ list လုပ်ကြည့်အောင်ခု YouTube နဲ့ကျွန်တော်တို့เนาะ DIR နဲ့เนาะသက်ဆိုင်ရာ pad လမ်းကြောင်းပဲရိုက်မယ်ဟေ့ဆိုရင်เนาะပုံမှန် file တွေကိုပဲကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဖိထန်းလုပ်ထားတဲ့ file တွေ system file တွေကိုကျွန်တော်တို့ဒီမှာဖော်ပြပေးမှာမဟုတ်ပါဘူးအကြိမ်ပုံမှန် file တွေဖိထန်းလုပ်ထားတဲ့ file တွေကိုကျွန်တော်တို့မြင်ရင်လည်းဆိုရင် DIR slash a ဆိုပြီးတော့ရိုက်ထည့်ပေးရပါတယ်ခုဆိုရင်အဲဒါကျွန်တော်မောင်းလှဖြစ်သွားပါတော့ DIR drive c out ရဲ့ root directory အောက်ကထည့်တန်းလုပ်ထားတဲ့ file တွေအကုန်လုံးကြည့်ကျင်နေဆိုရင် sheet သမျှ file တွေအကုန်လုံးမြင်ရကျင်နေဆိုရင် list လုပ်ကြည့်ကျင်နေဆိုရင် slash a လေးထပ်ထည့်ပေးရပါမယ် Okay အဲ့မှာကြည့်အောင်နော်ကျွန်တော်ပထမစတော့ကဘာမှမမြင်ခဲ့ရလို့ဆိုရင်အပေါ်ဆုံးမှာ ATB ဆိုတဲ့ folder နေပြီးတော့စမြင်ခဲ့ရတယ် root directory slash a မပါခင်တော့ခုဒီမှာဘာပါလာဆိုရင် dollar sign recycle.bin ဆိုတဲ့ folder တစ်ခုပူလာတယ်။အဲ့ဒီကောင်ကဘာနဲ့တူလဲဆိုရင်เนาะဘာဟုတ်ဘာတွေဟုတ် Windows ရဲ့ graphical user interface ပါကျွန်တော်တို့အများဆုံးအဖြစ်က desktop ပေါ်ဒီမှာရှိတဲ့ recycle bin နဲ့အတူတူပါပဲ။ကျွန်တော်တို့ဖြတ်လိုက်တဲ့ file တွေကိုဘယ်ထဲမှာလာသိမ်းထားပြီးလဲဆိုရင်အဲ့ recycle bin ထဲမှာလာသိမ်းထားပြီးတယ်။အဲ့ recycle bin ထဲမှာသိမ်းထားတဲ့ file တွေဆိုရင်ကျွန်တော်တို့ကမဖြတ်ချင်တော့ဘူးပြန်လည်းအသုံးပြုချင်တယ်ဆိုရင်ဘာပြန်လုပ်လို့ရလဲဆိုရင်အဲ့ file တွေကိုပြန်ခေါ်ယူပြီးတော့အသုံးပြုလို့ရတယ်ပေါ့နော်ကျွန်တော်ဖြတ်လိုက်တဲ့ file တွေက recycle bin နဲ့ရောက်တယ် recycle bin ထဲမှာရှိနေတဲ့ file တွေကိုထပ်ပြီးဖြတ်လိုက်မယ်ဆိုရင်တော့
ไอ้ไฟล์นี่ကိုကျွန်တော်တို့အလွယ်တကူနဲ့ပြန်ရှာပြီးတော့အသုံးပြုလို့မရတော့ပါဘူးဟုတ်လားဒီပါဆိုရင်ကျွန်တော်တို့ခုနကတော့လည်းမတူတဲ့เนาะဟိုဘာတွေတွေ့နေရလိမ့်မလဲဆိုရင် hidden လောက်ထားတဲ့ file တွေ folder တွေပါဒီမှာဖော်ပြပေးနေတာဆိုတော့တွေ့လာပါလိမ့်မယ်ဒီအရာ command နဲ့ပတ်သက်ပြီးတော့ပို့ပြီးအကျယ်သိကြည့်တယ်ဆိုရင် command prompt မှာပေါ့နော် command prompt မှာအသုံးပြုတဲ့ command တစ်ခုခုနဲ့ပတ်သက်ပြီးအကျယ်သိကြည့်တယ်ဆိုရင်တက်ဆိုင်ရာ command ရိုက်မယ် space ချမယ်ပြီးရင် slash question mark ဆိုပြီးတော့ enter နှိပ်လိုက်ပါအဲ့ဒါဆိုရင်အဲ့ဒီအဲ command နဲ့ပတ်သက်တဲ့အသုံးပြုဒီအကျယ်ကိုဘာဖြစ်လဲဆိုရင်ကျွန်တော်တို့အလွယ်တကူနဲ့သိနိုင်မှာဖြစ်ပါတယ်တော့ဒီမှာကြည့်အောင်အောင် dir slash a တခုတည်းနဲ့မကဘဲနဲ့ကျွန်တော် dir slash ah လို့ရိုက်ထည့်ကြည့်အောင် drive c ကိုကျွန်တော်ထည့်ထည့်ဖို့မှေ့သွားတယ်ဟုတ်ကဲ့တော့ကျွန်တော်ဒီထဲမှာဆိုရင်ခု dir slash ah လို့သုံးလိုက်တာဘာဖြစ်သွားလဲဆိုရင်ကျွန်တော်တို့ hidden လောက်ထားတဲ့ file တွေကိုဖော်ပြပေးသွားတာဖြစ်ပါတယ်ကျွန်တော်ခုdir drive c full colon backslash ဆိုပြီးတော့ user data enter နှိပ်ကြည့်လိုက်ရအောင်အဲ့ဒါဆိုရင်ဘာဖြစ်လဲဆိုရင်ပုံမှန်ရှိနေတဲ့ hidden မလုပ်ထားလုပ်ထားတာမဟုတ်တဲ့ file တွေကိုဖော်ပြပေးပါလေ hidden လုပ်ထားတဲ့ file တွေကြီးကိုပဲကျွန်တော်ကြည့်ရင်လည်းဆိုရင် dir drive c အောက်က drive c ရဲ့ root directory အောက်မှာရှိတဲ့ဟာသိချင်တာဖြစ်တဲ့အတွက်ကြောင့်မို့ c full colon backslash ပြီးရင် hidden လုပ်ထားတဲ့ file တွေပဲကြည့်မှာဖြစ်တဲ့အတွက်ကြောင့်မို့ attribute h ဆိုပြီးတော့ကျွန်တော်တို့ကြိုက်ထည့်လိုက်ပါမယ်။ဒါဆိုရင်ခုဖော်ပြပေးတဲ့ဟာတွေကဒါလဲဆိုရင် drive c ရဲ့ root directory အောက်မှာရှိနေတယ်။ hidden လုပ်ထားတဲ့ file တွေကိုပဲဖော်ပြပေးသွားတာဖြစ်ပါတယ်။ okay drive d အောက်မှာဘာတွေရှိလဲပေါ့နော်သိရင်ဆိုရင် dir space drive d ရဲ့ root directory အောက်မှာဘာရှိလဲသိရင်ဆိုရင် d full colon backslash ဆိုပြီးတော့ enter နှိပ်လိုက်ပါ။အဲ့ဒါဆိုရင်ကြာတော့drive d ရဲ့ root directory အောက်မှာရှိတဲ့ဟာတွေကိုဘာလို့ပြီးမှဆိုရင်သူကဖော်ပြပေးမှာဖြစ်ပါတယ်။ဥပမာဆိုကြပါဦးခုထပ်ပြီးတော့ကျွန်တော်ကြည့်ကြည့်အောင်။ drive d ရဲ့ drive d ရဲ့ root directory အောက်မှာရှိတဲ့ obs ဆိုတဲ့ directory ထဲမှာဘာတွေရှိလဲလို့ကျွန်တော်တို့ကြည့်အောင်။အဲ့ဒါဆိုရင် dir space drive d drive ဆိုရင် full colon ပါတယ်။ root directory backslash နဲ့ပြီးရင် ob s လို့ရိုက်ထည့်ပြီးအန်နာနဲ့ကြည့်လိုက်မယ်။အဲ့ဒါဆိုကျွန်တော်တို့ဘာဖြစ်မလဲဆိုရင် d အောက်က obs ဆိုတဲ့ directory အောက်မှာရှိတဲ့ဘာတွေကိုကျွန်တော်တို့မြင်ရတာဆိုရင် file တွေ folder တွေကိုမြင်ရတာဖြစ်ပါတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်တို့အတူတူလေ့လာခဲ့တာကတော့ Windows ရဲ့ CLI command line interface တစ်ခုဖြစ်တဲ့ command prompt ကိုအသုံးပြုပြီးတော့ကျွန်တော်ရဲ့ computer ထဲမှာရှိနေတဲ့file တွေ directory တွေကိုကြည့်ခဲ့တာဖြစ်ပါတယ် list လုပ်ခဲ့တာဖြစ်ပါတယ်ကြည့်ရှုနေတဲ့လူတွေအကုန်လုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်